আসসালামু আলাইকুম ওয়া রাহমাতুল্লাহ ওয়া বারাকাতুহু। মেমা নাইগান্তা আলো পমা নিঞ্জান দায়া মুলি কিউয়ে পাসি চিদে মিংলা পেপা চায়ো পাসি। জনা দিনে পিও মে চাও ညာ গা আমি ခံစားချက် culture genocide ဆိုတာကိုကျွန်တော်ပြောခြင်းတယ်ဒီလိုပြောဖို့ဖြစ်လာတဲ့အကြောင်းရင်းရလဲပဲကျွန်တော်တို့မွတ်စလင်တွေကရွေးချယ်လိုက်တဲ့အမတ်တရားစီးမထားပဲလက်အုပ်ချီချက်ခိုးတယ်ဆိုတဲ့အဆင့်ကိုရောက်လာတယ်အဲ့တော့ဒီလိုလှုပ်ချီတာကိုချက်ခိုးတယ်လို့ဆွဆွဲတယ်ဆိုပြီးတော့သူတို့ဘက်ကပြန်ပြီးတော့ပြောနိုင်ပါတယ်ဒီနေရာမှာကြိုတင်ပြောထားခြင်းတာကအစ္စလမ်ဘာသာကပြင်းထန်ရိုင်းဆိုင်မောက်မာဖို့တင်ပြခြင်းမဟုတ်ဘူးဒါပေမဲ့အစ္စလမ်မှာစီးပြက်ခြင်းဆိုတာကိုတင်ပြထားတာကျွန်တော်တို့သဘောပေါက်ဖို့လိုကျွန်တော်တို့ဟာတခြားလူတွေရဲ့ culture တခြားလူတွေရဲ့ရိုးရာယဉ်ကျေးမှုတခြားလူတွေရဲ့ဓလေ့ထုံးတမ်းများကိုကျွန်တော်တို့လေးစားရမယ်အသိမှတ်ပြုပေးရမယ်အလားတူပဲကိုယ့်ဘက်မှာရှိတဲ့ကိုယ့်ရဲ့စီးကိုကျွန်တော်တို့လုံခြုံဖို့လိုအပ်တယ်ပထမဦးဆုံးအနေနဲ့လက်အုပ်ချီခြင်းကိုကျွန်တော်နည်းနည်းပြောခြင်းနဲ့ကျွန်တော်တို့ထိုင်းနိုင်ငံမှာနှစ်ပေါင်းများစွာနေခဲ့တယ်။ထိုင်းပါဝင်နောက်ဆုံးမွတ်စလင်နိုင်ငံဖြစ်တဲ့မလေးရှားမှာလည်းပဲလက်အုပ်ရှိတဲ့ဒလိရှိပါတယ်။1990ပတ်ဝန်းကျင်လောက်ကတိုင်းမက်ဆင်းမှာကျွန်တော်တို့မလေးရှားဒုဝန်ကြီးချုပ်ပေါ့နော်အဲ့တုန်းကအနဝါဣဗရာဟင်မပြုတ်ခင်ပေါ့အနဝါဣဗရာဟင်ကဒေါက်တာမဟာသီယာကိုလက်အုပ်ချီပြီးနှုတ်ဆက်တယ်ဒေါက်တာမဟာသီယာလည်းအပြန်လာအဖြစ်လက်အုပ်ချီပြီးနှုတ်ဆက်တာကိုတပ်ပုံကြီးနဲ့တခါကျွန်တော်မြင်လိုက်ရပါတယ်ခိုင်းနိုင်ငံမှာလည်းဒီလိုပဲတယောက်တယောက်နှုတ်ဆက်ရင်စဝါရီကပ်လှုပ်ချီပြီးတော့နှုတ်ဆက်ကြတယ်နှုတ်ဆက်ခံရတဲ့လူကလည်းအပြန်လာအပြင်စဝါရီကပ်ဆိုပြီးလှုပ်ချီပြီးတော့ပြန်နှုတ်ဆက်တယ်အဲ့တော့ကဘာဘာလှုပ်ချီတာမှာပုပ်ရဟန်းမင်းကြီးလည်းပဲလှုပ်ချီပြီးနှုတ်ဆက်တာတွေကိုတွေ့ရတယ်ဒီအတွက်လှုပ်ချီခြင်းဟာကဘာယဉ်ကျေးမှုမှာတော့ရင်ကျိမှုတရပါဒါပေမဲ့အမြင်ပေါ်မှာခံစားမှုပေါ်မှာဖြစ်တည်မှုပေါ်မှာကျွန်တော်တို့ကစီးတားဖို့လိုအပ်တယ်မြန်မာနိုင်ငံမှာလက်အုပ်ချီခြင်းဟာတစ်ဖက်သက်ဖြစ်တယ်ချစ်ခိုးခြင်းဖြစ်တယ်ဒါကြောင့်ကျွန်တော်ကမြန်မာနိုင်ငံအနေနဲ့လက်အုပ်ချီခြင်းကိုချစ်ခိုးခြင်းလို့ပြပသားသားပြောတာဖြစ်တယ်အဲ့တော့ဒါသည်ကျွန်တော်တို့အစ္စလာမစ်ဘောင်အရဆိုရင်ရှရိတ်ဖြစ်တယ်ဒါကိုကျွန်တော်တို့နားလည်ဖို့လိုအပ်တယ်အဲ့တော့လှုပ်ချီတာပဲကွာဥစ္စာတာမဟုတ်ပါဘူးလို့စောရကတဖို့အကြောင်းရှိပါတယ်ခမရတို့တွေဗုဒ္ဓဘာသာစာပေကိုနှက်ဆက်စွာဖတ်ပါဗုဒ္ဓဘာသာခေါင်းတူဆိုတဲ့စာအုပ်သာသနာ့ဝင်ကြီးဌာနကထုတ်တဲ့အဲ့တော့ကဝင်ကြီးဦးအောင်မောင်ထင်တယ်သူထုတ်တဲ့စာအုပ်စာအုပ်အထူးကြီးပါခမရတို့မြန်မာနိုင်ငံမှာအလွယ်တကူရနိုင်ပါလေအဲ့ဒီစာအုပ်ရဲ့စာမျက်နှာ414ကြားထဲမှာဖတ်ကြည့်ပါကျွန်တော်လည်းဒီစာအုပ်ကိုမြန်မာနိုင်ငံကထွက်လာကြဲကထားခဲ့တာဆိုတော့230နီးပါးရှိပါပြီစာမျက်နှာအတိအကျတော့မေ့နေတယ်ဒါပေမဲ့ဖျားချစ်ကိုနီအမျိုးမျိုးဆိုတဲ့ခေါင်းစဉ်နဲ့သူရေးထားတာရှိတယ်ဥချပြီးတော့ချစ်ကိုမှချစ်ကိုတာမဟုတ်ဘူးလက်အုပ်ရှိတာအဲ့လက်အုပ်ရှိတာမှာထိုင်လျက်ဖြစ်စီမတ်တက်ရွရွဖြစ်စီလဲလျောင်းရွဖြစ်စီဥချရွဖြစ်စီသူကလေးချက်တင်ပြထားတယ်။အဲ့ဒါဒီချစ်ခိုးပူဇော်ခြင်းလို့အတိတ်ပဲတက်ရောက်တယ်။ဒါကိုနားလဲအောင်လေ့လာပါ။ကြည့်ပါကျွန်တော်တို့အမြင်တာမန်လူတစ်ယောက်ကတာမန်လူတစ်ယောက်ကိုနှုတ်ဆက်တဲ့အချိန်မှာရေးကြီးခွင့်ချက်မဟုတ်ပေမဲ့အမတ်မင်းလို့ဖြစ်လာတဲ့လူတစ်ယောက်ကဒါနောက်ထပ်မျိုးဆက်အတွက်မော်ဒယ်ဖြစ်တယ်role model ဖြစ်လာတယ်နောက်ထပ်မွတ်စလင်ကလေးတွေက
Tema masih wenzare kali di sini lah, ngah macam macam ni, ngah di lain, siapa yang macam ni, ngah di lain, engineer macam ni, sahdi apa, rumor ada jual lebih pola ni. Hari kama, amat cepat dua, lalu cila, batu sana lalu kuah, caya luji lalu kuih juga ada belu, cila lalu. Lalu macam ni ngah, hari lalu cima kaya de kuroria, kemarau pada na shamala. Kemarau kudanya, tapi dah kaya doma lay panai dah lah. Dah lebe piantung dah pulu. Lalu macam lo berpuji apa piantung ramah syabu. Jangan puji bau miasa. Yang orang apa ini tu lo kucing ni le jangan apa ini de mesui puji de sini. Tu ye yang jemu ya. Kuwa jinyo de leza le. So yin. Song kong. Pisi liba lu lai bo. Tomo ho yin chao ma lu le. Wea wisa le lupi lai bo. Chao ni ma lu ade. Pama na nga senya de dwe. Muslim wa buddha pa dao kre yang alu na lu ade. Lupi lai bo. Agu kuwa model apie leo si biya de. Ari kama chanaru ma piatana nakute la. Number te. Mimi ye moral. Principle go tenta do. Mimi ye say pai sanya jinwe lu kansabi tenta da lu dega. Leo mishi wu so yin. Digao ni yu di de so nyao de. Piatana cha ka anam. Alo kamiaro ta wimba lu yumle. Piatana cha bu wimble bu. Piatana cha ka yae kamiaro balu ta wimble. Piatana cha re su da jano saswera moho bu. Alango umanyo de lu. Nengano the shingo mo su da de lu di zong piatana cha ni da. Agu ay lu di bo ma. Tiaw lama tu tiaw kemaru. Pelu tahu ngan jumlah surau cina di ni ambil gung biji ni. Nada kuat. Cina ro Paris kama. Puzora. Puzan nama no. Puzora ye. Wandana. Shikura. Shikura us kalau na lontong ni. Kemaru ga. Agu. Tengah gua tarik. Pony de bago. Leo si de sa wandana aswa de bete yao de. Songko lu de. Pido ucha de so yin puza de lo de bete yao de. Ani wandana aswa seipan sa yin baya de. Kamaru ma. Seiko de nga tenyo lo. Di lo pide lo. Na le lo ya de. Seip masi sa wu. Kamaru tenge seip masi wu. So yin. Kemarau di luar luar mampu. Aro, sebaiknya yang pare itu. Kemarau dua dah cerit biar dia luar cina dah biar apa. Ayo, kau ye, tu yang pernah kau ye luar usuma. Kau sah tu ni awal jauh lahir luar. Di luar luar biar eh so ye. Jangan luar music itu kemarau tahu yang belum jumpa. Kemarau mah siapa biar je lah. Adik itu, kemarau siapa cincin sudah aku nak lebur adik. Jangan ramai mana yang amatin cara sahih sahih mautaya sahih ke. Aisyah sahih sahih mautaya agak tu mabung di berongga kami juga. Pasang leh sura, tu aku mana kuwar yang jere, aku mana warau yang jere, tu berbahasa mukul kue bulu kanyu tare. Nama yang agak muda mabung di mukul kue apa tau piara tu apa bahasa masih bulu jere. Ari dua macam boleh, macam beru, macam beru, macam yubu, tu Malaysia bu, tu ye siapa macam tu jadi. Saya sehari mau daya, tak kira macam boleh, juga lah, juga lah, tu dah sembilan, lepas siapa, meji ba, mai itu si de, kau ye itu si de, nak ni mana ngan mana lepas ni, saya selalu ni lepas daya itu si de, meji ba, jadi mukia dah bulu ada. Kemarau. Kemarau yang nolong dah lemah Muslim dekai hobo doang mesti bu. NLD soya NLD ya gongsong doang sasu dia. ICJ mah si kandar di neka mah. Tu cha doa wujud dah api. Kemarau leci soya deh mah Muslim aman ni aku tebe tabar elu tau ni. Tu cha doa wujud dah api lu te tau ni. So lah kemarau gak Muslim hobo doang mesti bu.
ขมยาโดกูรอมุสลิมโซบิโดกาวเนตับปิตงทาบิดาဖြစ်နေတယ်စိတ်မပါဘူးဒါယဉ်ကျေးမှုရလောက်တာကျွန်တော်တို့ဖိလကဖိလကမှာရှိတယ်စိတ်တင်နာဝီစိတ်တင်နာနေတယ်လောကစိတ်ကမစေစားဘူးဆိုရင်စိတ်ကလောကကိုအလုံးစေစားတာစိတ်ကမစေစားဘူးဆိုရင်ဘာမှမဖြစ်ဘူးဒါလည်းခမယာတို့သိဖို့လိုရတယ်အဲ့တော့ခမယာတို့က အလိုက်အထိုက်လုတ်ကောင်းလဲလုတ်မယ်ဒါပေမဲ့အလိုက်အထိုက်တောင်လုတ်ခွင့်မရှိတဲ့စီးကိုကြော်တာဖြစ်တဲ့အတွက်ဒီလိုပုဂ္ဂိုလ်မျိုးကိုငါတို့မွတ်စလင်ပဲငါတို့မွတ်စလင်ကြောင့်မဲထက်ရမယ်လို့ဆွဲခဲ့တဲ့ဘာသာရေးခေါင်းဆောင်တွေပညာတတ်တွေပညာတတ်ပေါ့နော်ဘာသာရေးကိုစားပြုခေါင်းဆောင်တွေမှာလဲတာဝန်ရှိတယ်ခင်ဗျားတို့ဒီကိစ္စကိုဖြေရှင်းပေးရမယ်ဟုတ်ခင်ဗျားတို့ဘေးကျန်နေကြ
ตามเนี่ยถ่าได้ลูกเค้าเหมียวรู้ก็ทุบเปลี่ยนจัญญาเองแล้วเว้ยเค้าเหมียวรู้อสงยอมลูกอสวดคามมาทุบเปลี่ยนเปลี่ยนเนาะแหละเค้าเหมียวรู้ก็ดีลูกတွေကိုဒီကောင်လေးကိုလက်တွင်းကြိတ်ပြီးသင်ခိုင်းထားတာလားလို့ပြောခါမိကျွန်တော်အထင်တော့เค้าเหมียวรู้လက်တွင်းကြိတ်တင်ထားတာပါလက်လုံးတင်ရကိုလောက်กว่าလူအရင်ဝက်သားလဲစားกว่าဒီလိုတင်ထားတာလားဒါเค้าเหมียวรู้เปลี่ยนต้องจ้ะอ่ะอี้จี้ ကျမတို့မှာစီးမပြတ်ဘူးကျမတို့ဘက်ကမှတ်ဖို့တင်တစ်ချက်ရဖို့ထားလိုက်တော့ဟိုကိုယ့်ဘက်ကအကုန်ပေးရပြီအဲ့တော့ကျမတို့ကိုကျမတို့ပြန်စဉ်းစားဖို့လိုအပ်တယ်ဒါကျွန်တော်ဘာသာရေးအယူသီးပြီးပြောနေတာမဟုတ်ဘူးကျွန်တော်နှစ်စဉ်ကျွန်တော်ရဲ့မိတ်ဆွေဘုန်းကြီးတွေကိုသူတို့တစားဝိုင်းမှာတရင်ကြော့ပါတင်ငန်းလှူတယ်ပေးတယ် လူတယောက်ရဲ့အဝတ်အစားဖြစ်ကျွန်တော်ညီနေမှာခံစားတယ်သူခင်ဗျာတွေမရှိဘူးပေးတယ်ဒါပေမဲ့ကျွန်တော်တို့စီးမကြော်ဘူးစီးကြော်လို့မရဒါပါစစ်ချင်းလို့ခေါ်တယ်နောက်ထပ်လူငယ်တွေကအဲ့လိုလှုပ်လာခဲ့ရင်ဒီလိုလှုပ်တာအပြစ်မရှိဘူးဒီလိုလှုပ်တာဒီစီးကြော်တယ်လို့မမြင်ဘူးလို့ဖြစ်လာခဲ့ရင်ခင်ဗျားတို့ဘယ်လိုကောင်းခံမလဲခင်ဗျားတို့ဖြေရှင်းမလားခင်ဗျားတို့ဖြေရှင်းမဲ့ပုံကိုလည်း
ကျွန်တော်ကအစွန်းရပကကြက်တီတာမဟုတ်စီးပြတ်သားခြင်းပကကြက်တီတာနောက်တစ်ခုစီးမပြတ်တဲ့ကိစ္စတွေရှိတယ်ကျွန်တော်တို့မွတ်စလင်လောကမှာကျွန်တော်တို့နှစ်ထောင်နဲ့ဆယ်နှစ်ခုနှစ်ကစပြီးဒါဂျီနိုဆိုက်ကျူးလွန်နေပါပြီလို့အော်တဲ့အချိန်မှာဂျီနိုဆိုက်အမှုနဲ့နိုင်ငံတကာခုံရုံးကိုတင်မယ်လို့ကြိုးစားနေတဲ့အချိန်မှာကျွန်တော်တို့ပြည်ပမှာချိတဲ့ လှုပ်ရှားတဲ့ကြွတူကောင်းဆောင်တချို့ကိုယ်တိုင်ကဂျီနိုဆိုက်ကိုလက်မခံဘူးနံပါတ်၁နံပါတ်၂ကအဲ့လိုလက်မခံတဲ့အပြင်ဗမာနိုင်ငံတည်းထိပြန်သွားတယ်၂၀၁၅ခုနှစ်ထိလက်ရှိထင်ရှားတဲ့ရိုဂျာကောင်းဆောင်တွေမှာဒီထဲမှာလည်းပါတယ်ရှိတယ်ကျွန်တော်မှာစီးရင်ရှိပြီးသားဘယ်နည်းပယ်ကမြန်မာနိုင်ငံကိုပြန်တယ်၂၀၁၅ခုအဲ့တော့မြန်မာနိုင်ငံကိုပြန်တယ်ဆိုရင်မြန်မာတန်ရုံနဲ့တစုံတရာ
อ่ะสิงห์ลาฉิแกโลเทเมียอ่ะบาซีไม่เป็ดผู้ซีไม่เป็ดผู้อะไรเฉยนี้ตัวเราเลยจินุไซมาออเยผู้โรงงานก๊าซออกนี่ปาเลยเนาะทีนี้ถึงจะได้ก๊าซออกนี่พี่รอตะเกเรไอซีซีโลกบ้าจี้อ่ะจินุไซโลออลาเนี่ยตองเมียวก๊าซโลขึ้นลาได้คํามาแค่อะเรามาเราเลยออเลยสุบิรเนี่ยเตอยู่ล่ะสิซีไม่เป็ดแค่ผู้โหลูดิก็เค้าเราตะหน้าเลย ဒီကောင်းနေအချိန်မီးကောင်းပုတ်ပြီးတော့ပြန်ခေါ်လို့ရတယ်ညှိလို့ရတယ်စဉ်းစားတယ်ခင်ဗျားတို့ဘာအောင်မြင်မှုမှရမှာမဟုတ်အကြောင်းလဲခင်ဗျားတို့ကတာယာဘေးနေတာယာဘေးနေဖြစ်နေလို့အခုလဲတာယာကိုဖိမို့အတွက်လိုက်လျောတာဖြစ်တယ်ခင်ဗျားတို့မှာကိုပိုင်စီမရှိရင်ကြီးမှုရဆိုအပြန်အလှန်ရှိရမယ်ကျွန်တော်တို့မင်္ဂလာပါလို့လို့ရှိရင်နောက်တစ်ယောက်ကမင်္ဂလာပါလို့လို့ပြန်ရှိရမယ်ဒါဆိုကျွန်တော်တို
Tenoro, nama Buddha bada, sape yang ada lu dulu, belu timbi mana? Kamu sih mabiah lu. Tu kami hari kurai nama yau yani dah. Pilih kedua mana ke? Pusat dekat luar me,
वंदना लो आमे पुगुरिया तंगारियो खोरे तंगाजुरा तंहनी दीदी तंगो तंदयावो पैसा ठाना दुमा तंगालु खोरे लोबाते नी में लालाबे म्योगो नी में होलुशिया भायामले दिलुशिया भायामले सिंसा नी में फोइंजाओ लु नी में तंगारी मोबु बुरा बाजारी गुले खानियारा ठालाई बादु कमियारिया नबाई मातुर पिंगाते लाई दी लाली में कमियारो का गुले सी फो प्यारे गुले सी फो प्यारे अटवे कमियारो ते ये खंपे द्वारे बाजारी या म्याई ब्योई ना कमियारो गाँव में माले मोबु कमियारो लीला बुरा ले मोबु म्याई तो मैं ब्योजी अरो अगु कमियारो जिनुसाई ने पत्ते भी ब्यो में लो चिलाई तो बोगो म्या कल्चा जिनुसाई लो बोटे लैंपुए पेजिंग के जिनुसाई तो कुप्या लाबो अटवे जिनुसाई नीडा मा कल्चा जिनुसाई यिंजी मुगो जिनुसाई लो चेंज सोडा नीडा ब्योरा कमारो जिनुसाई को ले ला चूरे ये युसा तले ठोना ने गो पत्थमा उजो नाजी देगा जिनुसाई लो दे तले ठोना ने गो ना चनारो में मानेगा माची दो मुस्लिम ने या मिमी ये तले ठोना ले ने मिमी ने ठाई ने चनारो ले ओ मशीबू ओ मचाबू शरीक मलोबू ता मिमी ये तले ठोना ने मिमी ने रहना बदुओ मासोगारा मोह मुस्लिम देगा बलिसियारे गाड़ी था भी रो बाजारी ले जा रहे बोगोरे तो रोड़े ने किमें ये नहीं है पौनी रे म्याई सी रे सुबह पौनी रे लोआई ले तो रो गुनी रे तो रो लोआई ले सुबह पौनी रे गुनी रे पीरो गुन लेची बैठी तो बोगा नोए तो बो नोए बलिया लूडा लो नी रे लो मिम्याले बाजारों लुमियों जो लो नी तार रेस्पेक्ट है अया बहुम चौबू का मुस्लिम है यंची मु ना वो सिद्ध मांसोरे अधिनित तो खुले जनों फेसबुक में मचाकना तू दे तो रो दे कुंजी ने जा रे ऐ लो बे ये दाई वाराई माची दे बलिरिया ले बे वो कुबे कैसा माले कुबे कुंजी ने जा रे तावे सी अरा आदि चुनाव दू ये त्यो त्यो अभियाना लीजा मु त्यो त्यो अभियाना इज्जत था मु त्यो त्यो अभियाना रिस्पेक्ट भी मु पी दे अरे सी अरा का लूसी लूरिया चीजें चिकन तीन चिकन मिला तीन में सो आने टाइम वो तो इस्लाम तीन बेटा रे भावने आने रा अकुगा कल्चर जिनोसाइ लोग कहाँ रे कल्चर जिनोसाइ लोग कहाँ रा दी जिनोसाइ ये नीरा पिटे रोहिंग जा रही है रा जिनोसाइ लोग आ लोग ये ने लोग कहाँ आया बीबी पीरो अकु चमरों में माना गया मा मिमी को जिनोसाइ लोग मां मतलब ये खाने आ रहा है टाइम दा आलो तो रो कौन ये टाइम दा सोरे लुम्यो आलो आ मिमी को जिनोसाइ लोग मां मतलब ये खाने आ रहा पाजाओ ले कल्चर जिनोसाइ लोग कौन लुटियो का मिमी ये मॉरल प्रिंसिपल मिमी ये सही बाई सही चिंवे ऐ सही बाई सही चिंवे को नोटियो का सौगाजी क्योंकि ता कल्चर जिनोसाइ थे मापा इस्लाम बाजार वेने या बदुओ मा उमचाबु बदुओ मा ऊचा दो अपिओ मु म्यागो मचुलो मु मलोबु अलारुवे तनोरो में से क्या नहीं सीधे तुरो उमचाबु तुरो उमचाबु तरो तुरो बलुआ अभी ब्योले पे पोनी माल अभी मब्यो ऐ पौनी रबाओ उम्म चालो बे पौनी या मा बी मा ब्यावु क्या मा बी रे पौनी या मा ब्याव में अरो कम्यारोगा तो पैदा आरोगो कल्चर जिनोसाइ लोग बालो पुन बी नी रे डुए कम्यारोगा जिनोसाइ लोग खाया और लांपुन बी नी दूधी पिटे दूधिया के बासे मटाई मिन्या दूधिया के बासे काला मा जूरे जिनोसाइ लोग खाया बो डुए जुबो म्याज वागो तक कह रहा है मा हकमान सुरेलू इतने लाये लबाजी बो तू वा अधिकार ते खाने में पा रहे हमें आदो म्यामा भी माची दे म्यामा मुस्लिम ने गो म्यूटो और लोग दे जा रहे मा हमें आदो पा रहे म्यूटो और लोग दे सुरा लूरे आलों को तब्बे दाम होगू लूरे आलों तेते इंबिरो सेबाई साया तेते इंदुआ बिरो
มิมิโกมิมิมุสลิมเนาะโลกมะคันยูจินเนาะอ๋อมิมิโกมิมิบะมามุสลิมโลกมะคันยูจินเนาะอ๋อเค้าเนี่ยรู้อู้ส่องลำปะลงนี่แหละเตยะคันนี่ဖြစ်တယ်ဒါကัลချာဂျီနိုဆိုက်เนี่ยပတ်သက်ပြီးပြောတာเนาะကัลချာဂျီနိုဆိုက်ကကမ္ဘာမှာ crime ဖြစ်သလားကမ္ဘာပေါ်မှာပြစ်မှုဖြစ်သလားဆိုရင်တော့ကုလသမဂ္ဂကထောင်964ခုနှစ်မှာ draft မှာ apai adiga seven bo no jnaw lo pou ma khone lo pyaw ma la upade saka ya dai yai pya than da de dai yai pya than da de ai ma pya than da de a che de ya lo jnaw english lo alot ma ya au khmyar lo nen nen chi pi phat pya me pi lo pyaw pya me number 1 964 khu ne ka chat mat de culture genocide genocide ye nida genocide de ku phit paw la bo a twet genocide ye nida bo no genocide ဆက်ဆက်မှုအဲ့ဒါကိုအဲ့ဒါကြောင့်ဒီ culture genocide မဖြစ်အောင်တားပစ်ထားတဲ့ဥပဒေရှိတယ်ပုံမှာ1994ခုနှစ်သူက DRIP လို့ခေါ်တယ် Declaration on the Right of Indigenous People လူတွေဒေသခံလူတွေဒေသခံလူတွေရဲ့အခွင့်အရေးကိုကာကွယ်စောင့်ရှောက်တဲ့ညညာစာတမ်းအဲ့ဒီစာတမ်းရဲ့နံပါတ်1 any actions which is aim or effort of depriving them of their integrity as destined people လူအုပ်စုတွေကတချို့ကြိဖဲခံထားရတဲ့လူအုပ်စုတွေရှိတယ်အခုမြန်မာနိုင်ငံမှာမွတ်စလင်တွေရိုဟင်ဂျာတွေဒါလူအုပ်စုကနေပြီးတော့သူ့ကိုမတိမတာပတ်ထားတဲ့လူအုပ်စုအဲ့ဒီလူမျိုးရဲ့စိတ်ပိုင်းဆိုင်ရာကျင့်ဝတ်သူစိတ်ပိုင်းဆိုင်ရာမြင့်မြတ်တယ်လို့ခံစားတဲ့ကျင့်ဝတ်ကိုပယ်ဖြစ်ခြင်းအဲ့ဒါဒီ culture genocide ထဲမှာညှိတယ် all their culture value or their ethnic identities သူတို့လူအုပ်စုရဲ့ပုံစံမော်ဒယ်သူတို့လူအုပ်စုရဲ့ရိုးရာယဉ်ကျေးမှုတန်ဖိုးထားသောရိုးရာယဉ်ကျေးမှုကိုပယ်ဖြစ်ခြင်းဒါ culture genocide ဖြစ်တယ်Number 2 any actions which is aim or effort dot this possessing them or their land သူတို့ရဲ့မြေများကိုရွေချက်ချစ်ချစ်တိမ့်ပိုက်ခြင်းရွေချက်ချစ်ချစ်ပိုင်ဆိုင်မှုမဲ့သွားအောင်လုပ်ခြင်းသူတို့ရဲ့ခြားဖွေစုဆောင်ထားသောဥစ္စာပစ္စည်းများကိုရွေချက်ချစ်ချစ်လက်မဲ့ဖြစ်သွားအောင်လုပ်ခြင်းကျွန်တော်တို့ဒီနေ့ပလီတွေလောက်ခံရတယ်။ဘာသာရေးစာသင်ကျောင်းတွေဖြစ်သိမ်းခံရတယ်။ဒီဥပဒေနဲ့ညီတယ်။နံပါတ်3 a form of population transfer လူဦးရေကိုဒီဘက်လူဦးရေမိမိရဲ့လူဦးရေတွေဟိုဘက်လူဦးရေရွေးသွားအောင်လုပ်တာ which is aim or effort of which is the aim or effort of violating or undermining any of their rights သူတို့ရဲ့ရပိုင်ခွင့်ရှိသောအခွင့်အရေးများကိုတမင်ညှပ်ပတ်ထားတာမပေးတာအဲ့ဒီအတွက်လူတွေကလူဦးရေ population chip လောက်ရတယ်မှတ်ပုံတွေမှာမှတ်ပုံတွေတခုရဖို့ခရီးသွားလွယ်ကူဖို့အတွက်မိမိရအစ္စလာမ်ဘာသာဖြစ်ပါလေနဲ့ဗုဒ္ဓဘာသာလို့ရေးရတာမျိုးခရစ်ယာန်ဘာသာလို့ရေးရတာမျိုးမိမိရဘိုးစဉ်ပေါင်ဆက်မြန်မာနိုင်ငံမှာမွေးဖွားခဲ့ပါလေဗမာလူမျိုးဆက်စပ်ဖြစ်ပါလေอิสลามบาซาโกกวยเรโลပြောလိုက်တာတယ်ဘင်္ဂါလီလို့အရေးခံရတာမျိုးအိန္ဒိယအပေါက်လို့အရေးခံရတာမျိုးဒါဒီ culture genocide ဖြစ်တယ်နံပါတ်4 any form of assimilations or integration by other culture or way of life imposed လူမျိုးစုတစုမှာဒူတီယာဖြစ်စေမဲမန်ဖြစ်စေနဆာဘူရီဖြစ်စေသူရဲ့လူမျိုးစုမှာသူရဲ့ထိန်းသိမ်းစောင့်ချောက်ထားတဲ့ရိုးရာစောင့်ချောက်မှုရှိတယ်။အဲ့ဒါကိုအတရားဓမ္မပယ်ဖြစ်တာ on them or သူတို့အတွက်ဥပဒေနဲ့ပယ်ဖြစ်ခြင်းအစိုးရကပယ်ဖြစ်ခြင်းသို့မဟုတ်အခြားသောဝိတ်နဲ့ချိန်ချောက်ပြီးတော့မဘာသာတွေကချိန်ချောက်မယ်။ပဝင်းကြီးဗုဒ္ဓဘာသာလူလူတွေကချိန်ချောက်မယ်။အဲ့လိုချိန်ချောက်ပြီးတော့အာမင်းတို့ဟိကျမဝဲရဘူး။မင်းတို့မိုးစိမ်မထားဘူး။ဒါသိငယ်တယ်
Tadi kalca jinosai cema pare. Kula sama kapi ada nara no. Tangku ya kuza lekune DRIB article 7. Ari ma A B C D di ma pare no. E ngaji nama nga ini form of propaganda direct against them. Ah di kau ni ya, poi mila lau mcibu. Di kau ni ya, Louis wal lau mcibu. So biro, sanjeng be, di dulu ye, mawre tele saudara rau, sanjeng biro propaganda lauda, lobby lauda. Di kau ni ayai zaini, di kau ni ngaruh bama yang jemu lemakamu, sadi api ayai zaini lu, sesuai lau lauda. Arah lebe, culture, genocide sama apa? Culture genocide di one of the genocide kita, kula sama gaya piatamu ya. Ero, dilo, pungtui lada, kami aro parti ala, kami aro asu ala, kami aro maybe lagi jodoh la, tu mau, kami aro ye nauka. Tungsin ni do bazar ini siapa la? Tak kemarau, puli minta asal simu luat de. Tomo busuin, jenaru jenosa yeju ni dah lema, pagu pagu me. Kacang le, tak kau cak jenosa pide. Jenaru ye luang suatu ku, terasa pahkan. Jenaru muslim beka yudi bi beri ramahu. Dia aku jenaru, kuno lai me. Nalai mubi lai mesui, mana biang kiri ni ok, ini sekarang mabion ni lupa ram, tak kalsa jinosa, mune ni mune sekarang mabion ni, ngaruh bama sekarang mabion, chin ni chin sekarang mabion ni, ngaruh bama sekarang mabion lupa lah ram, mino chin juga mune ni gua, kiri juga mune ni gua, sahaja ngau lai bama lupa lah gua, lupa lah ram, dikehendak kalsa mah bama ini muzal lah, bama masih bawa, dikehendak lah mian ini bawa masih bawa, thalai bawa lolo ni terus tak mah thalai kalsa puzan mune u. Jadi orang tuh ikhaya. Muslim ni ni mabu, pemandu bilau macam itu. Memang naya ngan, memang bama ini bayar macam itu. Lumiosu alu ye, kalsa jinosa itu, alu ada guculun nama. Cule culun ni de. Kalau jadi orang ruka, dikisah mukul lalu meja. Nampak de, jadi orang ruye kalsa, jadi orang ruye moral principle. Jenaruh ya sepanjangnya life ni le jengweku, papi kaya ada, papi bo langjang pun pi kaya ada, papi ni le asuya, di luar itu alamu jenaruh ga, jenosai mune, ni ni le adue, tapi suci dalam mau, ni ni le adue, jenaruh ye juga balik me, kamera lupa kah lobby le si mabo biar no, ah. Di kau ni ya ICC tu, ICC tu wa, nak nene saya lawan ni oma, nene saya caw ma, siapa ni? Kenal tahu ni apa? Nah di kau ni belau, oh oh, kita nama siu, di lo piao ni oma, nene saya lawan caw ma saya sekarang, cina jinu saya saya sekarang lu sa piao piao piao, cina isu sa tinggal ya, piao lara apa? Tuh piao lara cina siu, solo air cina kau ni piao. Tuh biar ni nasi aja ni nolai, nauta seni ni jangan dia bawa, no, masuk bawa. Tola ini tak ku, anak ini seni tak ku. Ni nasi ni pihupi ni ni esok biar tuh baga wengkan aku ni masuk. Baca oleh solo, masuk bawa buku miaga. Ni bawa kau nasi tola ini lo kebi, mau mimu. Masuk bawa buku miaga, udah ye ke, main ya bi ye ke, ini ye ke ni apa lo kebi. Bama api masih debu. Maya api yang ada tu saja cenderung dua api. Bama api masih debu. Jenaruh kan ni nasi ni api cobi ni mawai lo terus wengkan aku dah ngah. Masuk bau. Jenaruh sanjil lo dah sini. Adu biru, IC zero, IC zero. Memilih mana kuasa kita faham. Nyok biru sini. Yang tu biru biru kalau dia sini jauh lo dek. Zone, tomo jono takai china zone. Ailo china bira kuda nga, nene sema awmi melo dulu. Wengkana netu le, nauda sena bobi ano. Dulu ya wengkamu jasui, ini we nauda sena mak maru mati di bawah. Di sena jarah malai we,
သူတို့ပြောသလိုဆယ်နှစ်ကြာတယ်ပဲထားဒီဆယ်နှစ်ကြာတယ်မှာလည်းပဲခမားတို့ကိုနင်းလားကလာမတတ်ရဘူးတပြေးတပြေးချော့လာပဲဘာကြောင့်သူတို့ဖြည့်ရှင်းနေရလဲဒါဒေါ်လာတန်ပေါင်းများစွာကုန်ပြီးတော့ဖြည့်ရှင်းနေရတယ်ပြီးတော့အေးအေးယူခံရမယ်ဆိုတော့သိနေတယ်အဲ့တော့သူတို့ကအေးအေးယူခံရကြည်ကလွတ်မြောက်အောင်တုံမို့ပေါ့ရော့သွားအောင်သူတို့ဘက်ကစောစောလို့အပြမွတ်စလင်ဟန်ဆောင်ထားသူများတုံမို့မွတ်စလင်လို့ထင်ရသူများသောမဟုတ်မွတ်စလင်တွေကသစ္စာပေါင်းများကိုအပြခိုင်းပါပဲ။လော်ဘီလက်လောက်ခိုင်းမယ်။စီးမပြတ်ဘူး။စီးမပြတ်သူများကိုပဲအာနာဂျင်တွေကတုံးတယ်။ကြောက်တတ်သူများကိုပဲအာနာဂျင်တွေကတုံးတယ်။ဒါကိုခင်ဗျားတို့နားလည်ဖို့လိုတယ်။ကျွန်တော်ဒီလက်အုပ်ချီတဲ့ကိစ္စဆိုပြီးတော့တည်တည်မောမောဆိုပြီးမပြောလို့ပါ။ဒါပေမဲ့ဒါဒီတည်တည်မောမောကိစ္စမဟုတ်တဲ့အတွက်ကောင်ရှာဂျီနိုဆိုက်လောက်ခိုင်းရခြင်းကျွန်တော်ရဲ့ moral principle ကိုစော်ကားခံရခြင်းလူမျိုးစုအလုံးမှာမိမိတို့ထားအပ်သော moral principle ဖြစ်ပဲအဲ့ဒါတွေကိုစော်ကားခံရခြင်းကြောင့်ဒီနေ့ဒီစကားကိုထွက်ပြောရခြင်းဖြစ်တယ်အဲ့တော့အဆိုပါပုဂ္ဂိုလ်နိုင်ငံရေးထဲမှာပါဝင်လာသောပုဂ္ဂိုလ်2ယောက်3ယောက်လက်အုပ်ရှိနေတာကိုတွေ့တယ်ဟိုအစပိုင်းမှာဝီရသူနဲ့တွေ့တော့ကလက်အုပ်ရှိခဲ့တာတွေ့တယ်ကျွန်တော်မပြောပါဘူးဖုံးဖိထားတယ်ကုလူတွေကလည်းမပြောကြပါနဲ့ကွာဒါမပြောကြပါနဲ့ကွာဖုံးပြထားတယ်အခုခမားတို့ကိုယ်တိုင်ကခမားတို့ဘာသာရေးသမားတွေမှတ်တမ်းရှိတယ်ဘယ်ဘာသာရေးသမားဘယ်ဘာသာရေးသမားဘယ်ဘာသာရေးသမားဘယ်ဘာသာရေးအုပ်စုကအလုံးနဲ့အရေးနဲ့ပခုံးထမ်းပြီးတင်လိုက်တဲ့ပုဂ္ဂိုလ်စီးဖောက်ပြီခမားတို့တာဝန်ယူပါခမားတို့တာဝန်မယူရင်ကျွန်တော်ချိန်ချောက်တာမဟုတ်ဘူးခမားတို့တရားခံနေဖြစ်မယ်လူတို့ရှိပါလဲတရားခံဖြစ်မယ်မတော်မတရားခင်ဗျားတို့ရဲ့ဩဇာနဲ့မဲဆွယ်ခံရတဲ့လူတွေကလည်းအခုလောက်ဆိုနှလုံးနာနေလောက်ပြီစီးဖောက်မှုရခိုင်လူမျိုးဟာရခိုင်လူမျိုးစီးရှိရမယ်ကချင်လူမျိုးဟာကချင်လူမျိုးစီးရှိရမယ်ကရင်လူမျိုးဟာကရင်လူမျိုးစီးရှိရမယ်ကျွန်တော်တို့မွတ်စလင်မာလဲကိုစီးနဲ့ကိုချိရမယ်သူတပားကိုမထိတ်ခိုက်တော့စီးမျိုးဖြစ်ရကျွန်တော်လုံးမချိတော့ကဘာကြီးမှာဘယ်သူမှမထိတ်ခိုက်တာတခြားလူတယောက်ကိုသွားပြီးတော့အမှန်တော့လုပ်နေတာမဟုတ်ဘူးခင်ဗျားတို့စီးဖောက်မှုကိုတာဝန်ယူပါနံပါတ်1ဒီနေ့ကျွန်တော်ပြောချင်တာကမိမိရဲ့စီးပေါ်မှာမရက်တီပဲစီးဖောက်တဲ့မှုကိုတာဝန်ယူပါစီးဖောက်အောင်ကုညီပတ်ပို့လိုက်သောပုံကောင်များမိမိတာဝန်မိမိယူပါနောက်ထပ်မွတ်စလင်မျိုးဆက်မွတ်စလင်လူငယ်လေးတွေကဤကဲ့သို့စီးဖောက်တတ်သောသူများကို model role model အဖြစ်မတတ်မဖို့ကျွန်တော်လူများကလည်းပြောပြပါဒါကျွန်တော်တို့ရဲ့စီးမဟုတ်ဘူးအဲ့လိုပဲ culture genocide ဒူးလွန်ခံရတာကိုခမားတို့ပါဝင်ကူညီမယ်ဆိုရင် genocide မှာပတ်ဖို့သူများအဖြစ်ခမားတို့တရားခံဖြစ်မယ်အဲ့တော့ခမားတို့ culture genocide ဒူးလွန်တာကိုဆက်လက်ပတ်ဖို့မလားသို့မဟုတ်ဆင်ခြင်ပြီးတော့နောက်ဆုံးမလားဆိုတာကိုခင်ဗျားတို့စဉ်းစားပါလို့ပြောကြရင်းနဲ့ကျွန်တော်ရဲ့ဒီနေ့ live ကိုဒီကုန်းရှုပ်ပါတယ်အစ္စလာမုအလိုက်ကွမ်ဝါရမတူလာဝါဘရကာတူ